တရားအယုံပြုကြမယ်ဗျဒီနေ့သာသနာတော်နှစ်2560ခုနှစ်တပေါင်းလာဇန်17တရက်1996ခုနှစ် မလရှိရတနင်းကနွေနေ့ညအခေရန်ကုန်တိုင်းလှိုင်မြို့နယ်ကိုနေ့ရွက်လှိုင်ရနာစတင်တိုက်အတွင်း၌အောင်စက်ကြစီတော်မြတ်ဘုရားအ33ကျင်းမြောက်အာမိတ္တဓမ္မနတနာတို့ဖြင့်ပူဇော်ကြသည့်ဗုဒ္ဓပူဇနီယဗုဒ္ဓပူဇာမင်္ဂလာကောင်းမှုအကြောင်းပြုပြီးကောင်းမှုတရားကျူးစွာပြုလို့အားထုတ်ကြတဲ့အခါမှာ ဗုဒ္ဓပူဇာဓမ္မပူဇာအဖြစ်ဖြင့်ဟောကြားအပ်သောနမောဗုဒ္ဓတတရားပေါ့မြန်မာလိုဘုရားရှိခိုးတရားပေါ့နမောဗုဒ္ဓတတရားဗုဒ္ဓတတရားလုံးစုံအကုန်သိမြင်ဘုရားရှင်ကိုယ်တော်မြတ်ကြီးအားနမောယုတိမြတ်နုလဲ့စုံမူပါရှိခိုးပါ၏မြတ်စွာဘုရား တရားကတူရလဲတူယူရလဲယူဆိုတော့တာရုခေါ်ရမယ်ဥစ္စာမဟုတ်မှဟောရလားဟဲ့တော့တန်တရားဖြစ်စီရဖြစ်သွားတယ်နမောဗုဒ္ဓတ္တနှလုံးနဲ့ရဖယားရဲ့ဂုံတော်ဆိုတာအတ္တဉ္ချေယအပ္ပမေယယတ္တလလောမေယတိုင်တာကန္တလိုလဲမေယခွန်တော်ရအနန္တပဲ အဲ့ဒီဂုံတော်အကုန်လုံးဟာဗုဒ္ဓဆိုတဲ့စကားတစ်လုံးတည်းမှာအကုန်လုံးအကျုံးမှန်သွားတယ်ဗုဒ္ဓတစ်လုံးတည်းပြောလိုက်တာနဲ့ဘုရားရဲ့ဂုံအကုန်လုံးချုပ်မိငုံမိသွားတယ်တရားဂုံတော်အနန္တနဲ့ပြည့်စုံတဲ့ဘုရားဂုံအာယုံပြုပြီးတော့တပည့်တော်တို့ရှိခိုးပါတယ်ဗျာအမိတ္တဓမ္မနတ္ထာနာတို့ဖြင့်ပူဇော်ကြပါတယ်ဗျာအဲ့လိုနဲ့အာယုံပြုကြတာ ဗုဒ္ဓဆိုတာတစ္ဆာလေးကိုင်ကိုတော်တိုင်လှမ်းကိုင်အယယူတရားဟောတရားနာပုဂ္ဂိုလ်ဒီဒုက္ခသမုဒိယနိရောဓမေကတိပယ်ဆိုက်ပွားဆိုတဲ့တစ္ဆာလေးပါအမှန်တရားမသိခဲ့ကြလို့တန်တရားမှာချွန်းတော်မှောက်ကုန်နေလိုက်မြင်လိုက်နေလိုက်မြင်လိုက်မြင်တဲ့အခါကနည်းနည်းနေနေကမြန်းမြန်း တက်တာကတခန်တရားလေးဆင်းရတာကများများရှုံလိုက်မဲ့လိုက်ငိုလိုက်သူများတွေအတ္တခံခဲ့ရလို့မချိမချမချိမဆန့်သိခဲ့ရတာဒါတွေလည်းရွတ်တွေ့လို့မရသူများတွေနှိမ့်ဆက်ခံခဲ့ရလို့မချိမဆန့်ခံခဲ့ရတဲ့ဒုက္ခတွေကိုယ့်ရဲ့ခန္ဓာကိုယ်ကြီးသင်္ခါရဒါနှိမ့်ဆက်ခံရလို့ဆင်းရဲခဲ့ရတာတွေတန်တရားမှာရွတ်တိုင်တာလို့မရနိုင်အောင်များလာပြီ အဲ့ဒီသစ္စာလေးပါအမှန်တရားကိုဘုရားကိုရောမြတ်ဒီဆရာမကူတရားဘုံညာမြတ်ထိုးထွင်း၍တည်တော်မူပါပြီတဲ့ဗုဒ္ဓဆိုတာကိစ္စအကုန်လုံးပြီးဆုံးပြီးတော့ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်ရဲ့နာမည်ပါဟောဒီဒီပုဂ္ဂိုလ်ကြီးလက်ညှိုးထိုးပြီးတော့ဟောဒီပုဂ္ဂိုလ်ကလည်းဗုဒ္ဓဗျာဟောဒီပုဂ္ဂိုလ်ကလည်းဗုဒ္ဓဗျာလို့လက်ညှိုးထိုးပြောလို့ဖြစ်တာမဟုတ်ပါဘူး ကိစ္စအကုန်လုံးပြီးဆုံးပြီးတော့ပုဂ္ဂိုလ်တို့ပုဂ္ဂိုလ်မြတ်ကြီးရဲ့နာမည်ကိစ္စလေးခိုင်ကိုယ်တော်တိုင်လှမ်းကိုင်အယယုမဖောက်မပြန်တရားမှန်ဧကံတည်တော်မူတရားအမှန်ကိုမဖောက်မပြန်ဧကံမချွတ်တည်တော်မူပါတယ်သတ္တဝါတွေအတွက်မှန်ကန်သောတရားကိုလမ်းညွှန်ပေးခြင်းတော့ရှိဥစွာကိုယ်တော်တိုင်က မောင်ကန်တဲ့တရားကိုအမှန်အတိုင်းအတိအကျအပြည့်အဝတရားအောင်မြင်အောင်ကျွေးစားတော်မူရပါတယ်။သူများကိုပေးခြင်းတဲ့ပုဂ္ဂိုလ်ကိုရှိမှဖြစ်မှာပေါ့။သူများကိုတဏှာတော်ကိုကိုယ်ပေးစီရပါမှမရှိပါတဏှာဥမှာလေ။ဒါကြောင့်သူများကိုလမ်းပြခြင်းကိုကအရင်ဆုံးလမ်းသိအောင်လုပ်ရတယ်။သူများပေးခြင်းအကိုမှအရင်ဆုံးရှိအောင်လုပ်ရတယ်။မဖို့မပြန်တရားမှဧကံတိတော်မူ အမှန်တရားသိစေညာနူကြပွင့်တော်မူဗုဒ္ဓဆိုတဲ့စကားလုံးကကိုယ်ကိုယ်တိုင်သာတိတာမဟုတ်ဘူးတဲ့ဓမ္မနဲ့ထိုက်တန်တဲ့အခြားသောတတ္တဝါတွေကိုလည်းပဲ
ติอองลัญญ์ไปတော်มูเรตุเมียโหละติสิတော်มูเรติอองเตยกองเตยมาเมียโหลัญญ์ไปတော်มูเรโนจาป่นတော်มูพุทธะสิยะสวะว่าโนจาสิยะเตยเปละเปียมหาดิหุโตเอปโยจิมาโนจาတော်มูบีบีกิเลสะดิหุโตโนจากิเลสะดิหุโตเอปโยจิมาโนจาတော်มูบีบีตัตตวะอนันตะก็တော့โมหะเตยเอปโยโลนิจาโร ตัตวะปุรุษะอนันตะเนี่ยกิเลสตาเนี่ยไอ้เปียวพี่တော့หนีจะดုံးเบ้ตะปิญญูเมสวะเปียวกิเลสตาดิโหโตไอ้เปียวจิ้มมาโนတော်มูพี่พี่โมหะดิโหโตไอ้เปียวจิ้มมาโนတော်มูพี่พี่โมหะสุดาตันเตยะตะโกลงโกฉุกไกลท้าได้อามองจีบ่ไอ้นี่โมหะอามองโกอกาอกวยอยู่พี่တော့ตะนาสุดะตะมุริยะติสสาหา တောင်းကြံကျင်တိုင်းတောင်းကြံချဲလဲကျင်တိုင်းချဲလဲတတ္တဝါတွေကိုဖျားယောင်ကျင်တိုင်းဖျားယောင်တွေးဆောင်ကျင်တိုင်းတွေးဆောင်လက်ပါကျင်တိုင်းလက်ပါနေတာမောဟအမှောင်ကိုအကအွယ်ယူထားလို့ပါအဲ့ဒီမောဟအေးပြောခြင်းမှာဘုရားဒီနိုးတော်မူပြီးပြီတဲ့တန်လျာခီးတယ်ဒီမှာအဝိဇ္ဇာနဲ့တဏှာဆိုတဲ့ကြိုးခြင်းနှစ်ချောင်းရှိတယ်အလွန်ခိုင်တဲ့ကြိုးခြင်းနှစ်ချောင်း ไอ้ดิโจจิ2ช่องหาสินเยทุกข์อปุริติสอยะอภเวจีเยองค์ฐะเนี่ยอโจส่งมาอวิสสะสุเรโมหะวะสินเยทุกข์อปุติสอยะอภเวจีอีองค์ฐะจีบาตันนะสุเรโลภะวะสินเยทุกข์อปุติสอยะอภเวจีเยอโจส่งอตวินยิหมู่ 6 จีบา ตุเฉลั่นนี่ดาเวดาอย่างไอ้อปุคะเต็งอหมองคะเต็งโตมาเมษวะพะยาอาลุโนจาโดมูบีบีลွတ်ต่อมูบีบีพุทธุจินเยใสซอดาเตยอะลุเลลั่วเยโมหะอหมองเตวินโคดาเวโมหะอหมองโคไลดาเนี่ยไสกะเลหมองตัวเวหมองตัวดาเนี่ยไม่ต่อดาเวบามามะเมียนโนไม่ต่อดาเวไม่ปีซวยเนาะย้ายมี ยังลาบีสุดะอาการยังกาโรดาเวสิทธิ์เต็มกะวูโกยอหนุ่ยอปาละยังกะละเดอาการมาทุกข์ยอกยะเดโกเนปัตตะตุริบาทุกข์ยอกจายะเดไอ้ดิอไมษะคินบิมาเบิเดโมหะอหมองมะโมหะดิหูโตเอเปียวจิ้มมาเมษวะพะยาอกงลงโนจาโรมูบีบี เอหลอญาณเนี่ยอายุมะสออะดิเลยะเมพะยาจันว่าตัตตะติติเลโกตังโกกู้ไปแล้วล่ะมาบ่ป่นดอมูพุทธะว่าป่นสุดะจักรก็เลยเปียแล้วก็ป้างงมเลดิฮะมะเนเนอายุเนเนยุงเนยองเนที่ตื่อดาเนตะเปียเนงวางวาซ่นๆก้ากาจิป่นป่นไปแล้วลาตะโลบ่ ဗောဓိတတ္တတိဟူသောဘုရားအလောင်းဆိုတဲ့ပန်းငုံကလည်းပဲမြစ်စီမှာပရိပရာခေါ်ဆိုရတဲ့နေယုံနေထိတွေ့လာတဲ့အခါသဗ္ဗညုတ္တဉာဏ်တော်ဒီဟူသောပန်းပွင့်ခြင်းဖြင့်ငွားငွားဆွန့်ဆွန့်ကာကာကြီးပွင့်တော်မူတယ်ပွင့်ဆိုတဲ့ဥစ္စာလည်းပြတယ်ဒါကြောင့်ဘုရားပွင့်တယ်ဘုရားပွင့်တယ်ဆိုတာအဲ့ဒီစကားပြောတာနိုကြပွင့်တော်မူ အမန္တယသိစေညာနိုကြပွင့်တော်မူမြတ်ဗုဒ္ဓဟုကြောကြားမှုလွန်ပြုကုန်တဆူမြတ်ဗုဒ္ဓဆိုတဲ့ခေါ်ဘယ်သူမှဖုံထားလို့မရဘယ်သူမှဖိထားလို့မရဘယ်သူကမှလည်းဆန်းပုတ်ကြီးတက်ပြီးကြောညာနေစရာမလိုဘယ်သူမှတန်ချက်ချက်ကြီးနဲ့လိုက်အော်နေစရာလည်းမလိုတလောကလုံးမှာလွှမ်းခြုံပြီးတော့သွားတဲ့ဂုံပုတ်ကြီးပါ မြတ်ဗုဒ္ဓဟူကြောကြားမှုလွန်ပြုကုန်တဆုမြတ်ဗုဒ္ဓကုန်ပွားများထောင်ညာဟုန်ထမြဲဟုဗုဒ္ဓရဲ့တရားလုံးစုံအကုန်သိမြင်တဲ့ကုန်နေအာယုံပြုပူဇော်တဲ့ပုဂ္ဂိုလ်ဉာဏ်ကြီးတယ်ဉာဏ်အဟုန်နေမြင့်မားတဲ့ဉာဏ်ထက်တယ်ဉာဏ်သွတ်တယ်ဘုရားရှိခိုးတယ်ဆိုတာရှင်းရှင်းပြောတော့ဘုရားထံကတတ္တတိတွေကိုနှလုံးသားခန္ဓာအိမ်ကိုကုဆိုက်ယူတာပါလား
ကမြတ်တဲ့ကြောင့်တဲ့တန်တဲ့ကံတဲ့မှာရှိတဲ့ရေချိုးရေကကိုယ့်အင်ရောက်ချင်တော့ဦးနေခတ်ကြတယ်ပုံနေခတ်ကြတယ်ပလန်နေနေတွဲယူကြတယ်ယူနန္ဒလောက်ကိုယ့်အင်ရောက်တာပဲဒါမျိုးလို့ပေါ့ဆွမ်းအဲ့လိုအနန္တပန်းရှင်ဖြစ်တော်မူတဲ့မြတ်စွာဘုရားဓမ္မနေပြီးတော့မှမိမိရဲ့ခန္ဓာနှလုံးအိမ်အတွင်းကို တတ္တပညာဆိုတဲ့ပိုက်လိုင်းတွေတတ္တပညာဆိုတဲ့ဥဒိတတ္တပညာဆိုတဲ့ပုံနေနဲ့တွဲပြီးတော့ခတ်ယူကြတာဘုရားရှိခိုးတာဒါပဲရှိခတ်ကြတာဘုရားဓမ္မညံတတ်တယ်တကိုးတတ်တယ်စွမ်းအားတတ်တယ်ကိုယ်နှလုံးသားခန္ဓာအစဉ်ကိုပြောင်းပြီးတော့မှခတ်ယူတွဲယူကြတာအဲ့လိုနားလည်ဘုရားရှိခိုးမပြင်းတော့ဘူးစွမ်းအားကိုယူတာဒါလေးလိုက်ဆိုကြသစ္စာလေးခိုင် ကိုယ်တော်တိုင်လံကိုင်အယယုမဖောက်မပြန်တရားမှန်ဤကံတိတော်မူအမှန်တရားသိစေညာနှုတ်ကြပွင့်တော်မူမြတ်ဗုဒ္ဓဟုကြောကြမှုလွန်ပြုကုန်တဆု မြတ်ဗုဒ္ဓကုံပွားများထုံညာဟုံထမြဲဟုသစ္စာလေးခိုင်ကိုတော်တိုင်လံကိုင်အယယုမဖောက်မပြန်တရားမှန်ဤကံတိတော်မူအမှန်တရားသိစေညာ โนจะปွင့်တော်မူမြတ်ဗုဒ္ဓဟုကြောကြမှုလွန်ပြုကုန်တဆူမြတ်ဗုဒ္ဓကုံပွားများထုံညာဟုံထမြဲဟုဒါကြောင့်ဗုဒ္ဓတရားလုံးစုံအကုန်သိမြင်ဘုရားရှင်ကိုရောမြတ်ကြည်အား နမောယုတိမြန်နုလဆုံမွေရှိခိုးပါဤမြတ်စွာဘုရားတပည့်တော်တို့ကအလုတ်တင်များတယ်ဗျာဘုရားရှိခိုးခြင်းမဲ့ဘုရားရှိခိုးကြက်ဖို့အချိန်ကမရဘူးဗျာဘုရားရှိခိုးဖို့ ဘုရားရှိခိုးကြက်ဖို့အချိန်မရတဲ့ပုဂ္ဂိုလ်များတွေဘုရားရှိခိုးအတိုးဆုံးသောဘုရားရှိခိုးတိတိတူတဲ့ဘုရားရှိခိုးမရှိပါဘူးဗုဒ္ဓတလုံးနဲ့နဲ့ဘုရားကုံအကုန်လုံးပါသွားတာကိုကတတ္တပညာအင်အားစိုက်ထူပေးဖို့ပဲလိုပါတယ်ဗုဒ္ဓဆိုတာဓမ္မနဲ့ထိန်းထားတာကိုနာကသရဏဂုံ 3 ပါး ဗုဒ္ဓံတရဏံဂိသမိဓမ္မံတရဏံဂိသမိအမတ္တမေဆိုတော့လေဘဏ္ဍခောက်ဆိုဆိုပါမှထူးတယ်လို့မထင်လိုက်ပါဘူးယိုနေပြီပဲတတ္တပညာအင်အားလေးကိုသွင်းပြီးတော့မှအာယုံပြုစမ်းကြည့်ပါဘဏ္ဍခောက်ဆိုဆိုယိုသွားတယ်ဟောင်းသွားတယ်မရှိပါဘူးဤသွားတယ်ဝသွားတယ်မရှိပါဘူး သူများရွတ်တာကိုဘဏ္ဍခောက်ရွတ်တာပဲနားထောင်နားထောင်ယူသွားတယ်မရှိပါဘူးဝသွားတယ်မရှိပါဘူးဒါကလေးကအတွင်းမှာဆွမ်းအားတတ္တိတွေတော့ခိုးအောင်နေပြီဆိုတာသိကြသွားပြီလောကမှာအမတန်နားထောင်ကောင်းတဲ့တခြင်းနေဆိုပါများတော့ယူလာတယ်နားထောင်ပါများတော့လည်းနားပူလာတာယူလာတာပဲ ဗုဒ္ဓံတရဏံဂိသမိဓမ္မံတရဏံဂိသမိသံဃံတရဏံဂိသမိသတ္တပညာနဲ့အာသွင်ပြီးတော့ဆိုလိုက်တဲ့အခါမှာမနာခောက်ပဲဆိုဆိုယူသွားတယ်လို့လည်းမရှိပါဘူးမယိုးယုံနေမဟုတ်ဘူးလေပထမအခောက်တဲ့ဒုတိယအခောက်ကတကောတတ္တိတိုးလာပြီဒုတိယအခောက်တဲ့တတိယအခောက်ကသံအာတတ္တိတိုးလာပြီအတိုးသာရှိရဲ့သူမှာဤသွားတယ်ဝသွားတယ်ယူသွားတယ်မရှိပါဘူး ဘယ်လိုဆိုဆောင်းအားရပါနေလို့အဲ့ဒီတရဏဂုံ၃ပါးမှာအလဲကဓမ္မဆိုတာရှိကဗုဒ္ဓကိုလည်းထိမ့်ပေးတယ်နောက်ကသံဃာကိုလည်းထိမ့်ပေးတယ်ဓမ္မဆိုတာလူတွေသွားရမယ်လမ်းကြောင်းကိုလည်းပြတယ်လူတွေလောက်ရမယ်
Sikan Muban Wole Dhamma Bede Lure Taya Me Yive Jekule Piade Eda Ube Dhamma Lukovade Dhamma Zula Lure Loya Me Longan Sikan Muban Wole Dhamma Bede Lure Daya Me Lanjangule Piade Lure Taya Me Yive Jekule Piade Luzura Sikan Muban Longan Sura Lesia Mabo Lanjang Sura Lesia Mabo Yuja Udaje Sura Lesia Mabo Yuja Meshire Bukwe Lanjang Sura Apuda Chingong Nigo Laga Pyongi Nirabe Ah Yuja Bama Meshiba Bama Meshiba Gulu Biore Bukwa Apuda Mbawaye Kamiala Chin Nigo Laga Pyongi Nidu Deota Pime Tayon Dama Sura Lure Loyame Sikan Muban Wole Dhamma Pire Lure Daya Me Lanjang Wole Lampo Pire Lure Daya Me Yive Jekule Pobyalo Pire Dhamma Lanjang Yaute Boko Pero Ma Aching Ma Pyo Pero Ma Bawa Gwa Laga Ma Pyo Pero Ma Bisi Ousari Wole Laga Pyo Ma Pye Adong Pe Yao Lema Banna Swa Yudate Eddie Dambaga, she got Pokta Gule, a lay out, he turned there. Pera, she might see over. Eddie Machido de Piago, Pokta, Ludini, Yara, Pajon, a lega, Dama, Jaw. Yagulu, Langer, and Abria, did Sadin, they do, my lo. Such as Adini, Josa, Ato, Bido, Nijade, Dama, Eddie Dambaga. Pouda ma piao ong tain bida aku ong se cha siri do ji po o de pong da da be pagati me lo ne ji ba tu le o pong ji be yau kwa sin ni do ji ba la chao khe ri shui ri sa ti lo da da be ari dhamma da ma shi lo da ba tu le o pong ji be ba shu ba tu le chao yau ji de ji yau ji de shui yau ji de ko tong de pi si ne ni sin ko yau ma shi de tong ni de pi si de ne ba tu da ma lo Tamane da tei me beyen ba ma matu. Puzoya mele di ma ma ho ba. Tama si pe lo da hoda ha po da lo ayon pita ta amano dama jao. Tayong paya puzo so da. Amida ne puzo yune bida ma ho debu tama ne ba puzo beya. Tama mialong le ba puen bido ma. Paya ye sitenja. Jango ato, Josa, Pomiato, Apileve, Puzojaya, Mavave, Tamaga, Poudago, Leo, Nitone, Tama, Biodoin, Boudale, Agon, Piaudame, Sidi Giri, Agono, Obon Giri, Pieco, Me, Yopas, Induri, Agono, Yogiri, Agon, Pieco, Me, Tama, Biodoin, Payalu, Beco, Gredato, Male. Ain't a madam in there. Making Pietuga, Tamigo. A Uganga Paya, Nay and Sankabo. Yikabo. Biore. Biore, the Mia Leve, in Uganga, your boy Sendu. Chow Sendu Shida. Chow Sendu Shida, Dawido. Sankade. To Sankabonlea. La Baye, Dabugan Dema. La veille est zonlée de zone, zonlée de, henlée de pas. La veille est zonlée de zonpia linné, yubido de. Jilile de gale bion sur le jiliba yo de. Péaché doa paya sanka. Mikin pietuga miendo, piode. Tamiye de la nere son. Péaga. Nya dama de la, nela jila sanka tagale. La paye is only the zone, la paye dabugande. Te bido kade. La paye is on pialine, henli wo pialine. Do you bido nende libe tede, jiliale, nende jolite. Talon nende ligo piaga. Nya dam madela. Wa on pumpin hai madela, nela jila. Solo the mipje dua, ami e piaga, a yok jibe. Pongbeda ma moho be, di nene li dong kong ong ma pongbeda ji amyaji kato go batu ma de le de.
Tareya to the me paya song kata, paya kata mohobu, ayuk kata, teja doavile, nyana wepeyo. Nyamapare asubala. To paya song kata, daman taranangesa, mi mapia dara, teja doavi, payama, mi mamma, mi penna, to misiga, mina, yogi doaganida. To bazaga, bioda le gile. A mere dinnerly don't pay a pompeyam, hope a boo, a payara, a yogi, de a yogia, parikaga, below gaga, pompey mamma, mohobe, tito, a yoko, a yoko, a yolo, a kayo, a bore. Tayon to Sankata, payalo, kata, mohobu, a yolo to Canada, Tangman Bernangisa, mi mapiade, mapiadare, payashiko. Tamandaranangisami mabiadare, Buddha, Buddha. Tamandaranangisami mabiadare, Payapuza, Musura, Nyana, Webeyobe. Tayo, Tamandaranangisami, Piatama, Payagum, Yamabo. Tayo, Nasa, Payaga, Ashin Wakali, Wahore, Zagatema. Tayamamim, Payapem, Mamim, Quepiaupa, Tayamamim, Payapiaupavi. สิติจีจีเอกงลงอุบงยีดิผิดตัวกงมีตัวเองอ่ะเองเศร้าเดอกเกรินิปาทุเดดะแลตัวเองอ่ะจอกเกรินิปาทุเดดะแลนี่ลาတော့มาเตยามะเมนพะยาเปมะเมนกวยเปี่ยวปาจอกเซนดูยีดิเจเซนดูยีดิชวยเซนดูยีดิปาทุเดดะแลเองอ่ะเองต้องปิสิรินิตุตุเวโลติโลบะเมนတော့มาป้อพะยาเปี่ยวตัวเม တရားမြင်မှာမြတ်ဗုဒ္ဓမောက္ခမြင်နိုင်ပါတရားမြင်မှာဖရာမြင်မယ်ဒီတရားမှာပြောက်အောင်လဲအထူးအပြင်ယခုလိုပရိယတ်သာသင်တတ်တွေကအပင်မှန်ခံပြီးတော့ကြိုးစားပြီးတော့ဟောပြောပို့ချတင်ယူကြိုးစားနေရတဲ့ကြိုးစားနိုင်အောင်တော်တော်မှာအပေါင်းသူတော်ကောင်းတွေရလဲပဲတို့ပူကတော့လူမဲလို့စင်ချင်းမပေးကြဘူးဖြစ်တဲ့နေနဲ့တတ္တပညာမေတ္တာပြင်း ਨੇ ချင်းမြောပြီးတော့အဲ့လိုနေတာဒါဗုဒ္ဓဘုရားအစစ်ပြီပဲဘုရားရှိသွားရှိခိုးမှသာဘုရားပူဇော်တယ်လို့ခေါ်တာမဟုတ်ဘူးဘုရားအစောမှတရားတွေမပြောက်အောင်ချင်းမြောင်းနေတာဒါလည်းဗုဒ္ဓဘုရားပဲဒီဓမ္မတွေမပြောက်မှဘုရားကိုအာယုံပြုတတ်မှာပေါ့တရားမြင်မှမြတ်ဗုဒ္ဓမောက္ခမြင်နိုင်ပါတစ်ခါအပြန်အပြန် ဖယားမမြင်တရားပင်မမြင်ကွယ်ပြောက်ပါဖယားမမြင်တရားလည်းပြောက်သွားဖယားကိုညာနဲ့ညာမကြည့်ရင်ဖယားအဆုံးအမတရားပဲတရားမှတန်ဖို့မထားတော့ဘူးသီလလည်းတန်ဖို့မထားတော့ဘူးသမာဓိလည်းတန်ဖို့မထားတော့ဘူးဝိပဿနာလည်းတန်ဖို့မထားတော့ဘူးဘယ်ကုသိုလ်မှမျက်မျက်နုံနုံလေးလေးစားစားတန်ဖို့ထားတာမရှိတော့ပါဘူးဖယားမမြင်တရားပင်မမြင်ကွယ်ပြောက်ပါတရားတွေပြောက်နေတယ် ဖယားမြင်မှမြတ်ဓမ္မမောက္ခမြင်နိုင်ပါဖယားမြင်မှတရားမြင်တယ်ဖယားမြင်ရင်တရားမြင်အောင်ကြည့်နိုင်တယ်ဟောမှာသမယတုံမှာတချိန်မှာသာကွေဝင်မျိုးတွေနဲ့ကောလိယမျိုးတို့နေုံလိုက်အခါရောရင်မျိုးရေကိုအကြောင်းပြုပြီးတော့သူပိုင်ထိုက်ကိုပိုင်ထိုက်သူရထိုက်ကိုရထိုက်ဒီကိုအကြောင်းပြုစကားများကြ ဘယ်လိုမှအေးအေးချမ်းချမ်းဖြစ်ခြင်းလို့မရတော့ကဲအနုနည်းနဲ့မရအကြံနဲ့တုံးကြတော့တာပေါ့အမှန်တာကေဝင်မင်းမင်းနဲ့ကောလိယမင်းမျိုးဟာဆွေမျိုးအရင်နေပါဆွေမျိုးအရင်တပြင်ဖြစ်လို့လည်းခုနမောဟလေတရားအလို့လွတ်သွားရင်စိတ်ဟာမောဟအမောင်းတဲ့ခိုးတဲ့မောဟအမောင်းတဲ့ခိုးသွားတာနဲ့စိတ်ကလေးမှောင်သွားပြီမှောင်သွားတာနဲ့မိုက်ပါရောမိုက်ပြီဆိုရင်ရိုင်းတော့တာပဲရိုင်းပြီဆိုရင်ရံကားတော့မှာပေါ့ ရန်ကားပြီးဆိုရင်တော့နှစ်ဖက်လုံးဒုက္ခရောက်ကုန်တော့မှာအမောင်းတဲကလာတဲ့ဥစ္စာဘယ်တော့မှမချမ်းသာဘူးအဲ့ဒါနဲ့မောင်းတယ်မောင်းတော့မိုက်တယ်မိုက်တော့ရိုင်းကုန်ပြီးရိုင်းတော့ရန်ကားကုန်ပြီးပေါ့အတူအကြောင်းမင်းတို့သိရမှာပေါ့ကွာလက်နဲ့ကိုစီနဲ့လက်နဲ့နဲ့ဖြည့်ရှင်းကြတော့မှာပေါ့တတ်မယ်ထိုးမယ်ခုတ်မယ်ပေါ့အဲ့လိုနှစ်ဖက် စက်တိုက်ဖို့အလောအယံနဲ့ချစ်တက်နေတဲ့အချိန်မှာမြတ်စွာဘုရားကညံတော်နဲ့ညံလိုက်တယ်။ဟာငါ့ဆွေမျိုးတွေဘာမဟုတ်တဲ့ရေလေးရဲ့အကြောင်းဆိုတတ်ကုန်တော့မှကြည်သာ။ဘာမတော်လို့မဖြစ်တော့ဘူးဆိုပြီးတော့မြတ်စွာဘုရားတကောနဲ့ကောင်းငင်ကြီးကကြွလာ။နှစ်ဖက်စက်တက်တည်းရဲ့အလေကကောင်းငင်က
အဘိုးတဲ့တဲ့ကတကုန်းနဲ့တန်မလင်းချေပြတရင်တော့နေရောင်ကြီးတော်လှော့တရင်တော့နေတယ်။ဒါကိုမင်းမျိုးတွေကမောက်ကြည့်လိုက်တော့ဘုရားမြင်။ဘုရားမြင်မှမြတ်ဓမ္မမုတ်ချမြင်နိုင်ပါ။ဟဲ့မြတ်စွာဘုရားတို့ရံဖြစ်တာဒီသွားပြီ။အော်တို့ဟာဘုရားမျိုးပါလား။ ဖယားမျိုးဟာဒေါတာကြီးရတဲ့အမျိုးမှမဟုတ်ပဲဖယားမျိုးဆိုတာဟာသူတော်ကောင်းမျိုးပါလားဖယားမျိုးဟာသူများတတ်ရတဲ့အမျိုးမှမဟုတ်ပဲတို့မှတ်ကုန်ပြီဖယားမြင်တာနဲ့တရားချက်ချင်းတရားအဲ့ဒါနဲ့ဟောဟောပဲကကောလိယမင်းမျိုးတွေကိုလှမ်းပြောလိုက်တယ်ဟေးကောလိယမင်းမျိုးတွေတို့ကဖယားမျိုးကွာ ဖယားမျိုးဟာရံလိုတဲ့အမျိုးမဟုတ်ဘူးကွမေတ္တာသာထားရတာအများကောင်းကျိုးကိုသာဆောင်ရရတာဟေးမင်းတို့ကတို့ကောင်းပြတ်တတ်ကျင်တတ်တော်ဟေးတို့ကမင်းတို့ကိုမတတ်တော်ဘူးဟေးဟောဒီမှာလက်နဲ့တဲတို့လွန်ပြလိုက်ပြီတို့တော့ပြီးတော့ဘုရားရှိခိုးတိုင်နေကြတယ်ဖယားမြင်တော့တရားတတိယဘုံပြောတာပါ ဒီလိုဆိုတော့ဟောဟောပဲကကောလိယမင်းမျိုးသူတို့ကလည်းဘုရားမျိုးတွေပဲလေဆွေမျိုးအရင်တွေကိုသူတို့လည်းပြောတယ်ဟေ့တာကွေမင်းမျိုးတွေတို့လည်းဘုရားမျိုးကွဘုရားမျိုးဟာရံလိုတဲ့အမျိုးမဟုတ်ဘူးသူတော်ကောင်းမျိုးတွေအများဘုံမှာမေတ္တာကရုဏာထားတတ်တဲ့သူတော်ကောင်းမျိုးတွေတို့လည်းမင်းတို့ကိုမတတ်တော့ပါဘူးကွမင်းတို့ကတို့ကို တကျင်တတ်တော်ဟေးတို့လည်းစိန့်ခံတော့မယ်ကွဟောဒီမှာတို့လက်နဲ့တဲ့အကုန်လွှင့်ပြစ်ပြီးဟေးဆိုပြီးတော့လက်နဲ့တဲ့အကုန်လွှင့်ပြစ်လက်နဲ့တဲ့ချထူတော်ပြီးတော့ဘုရားရှိခိုးနေကြနောက်တော့ဘုရားလည်းတရားဟောတာပါပဲဆောင်းအားတွေရကြအကုန်လုံးငြိမ်းချမ်းသွားကြတာပါပဲတဖက်250ကျင်းသားတွေလူလို့ယဟန်ပြုတ်ပြီး ยะหันดาဖြစ်ကြတယ်ยะหันอปางายาဆိုတာပေါ်လာတာပဲဆိုလာတော့ဖယားမြင်ရင်တရားတတိယတဲ့အကြောင်းပြောတာဒါကြောင့်မိမိတို့လည်းတစ်ခါတရားအိမ်ထဲမှာပေါ့ပုထုဇဉ်ဆိုတာကိလေသာနဲ့နေရတာပုထုဇဉ်နဲ့ပုထုဇဉ်ဟာကိလေသာနဲ့နေရတာဖြစ်လို့စိတ်ညစ်ဓာတ်တို့စိတ်ဖူဓာတ်တို့စိတ်ရှုပ်ဓာတ်တို့ပေါ်လာတတ်တယ်ဒီတိုင်းမနေနဲ့ဖယားရှိတာပြည့် အေဥက္ကကဘုရားရှိပြီ။ဟောဒီကျောင်းနဲ့နေတဲ့ပုဂ္ဂိုလ်ဆိုအောင်စက်ကြဘုရားနာပြေးလာခဲ့။ဘုရားကိုမြင်တာနဲ့မြင်းဆိုတာပဂရိမျိုးလုံးနဲ့ကြောင်တောင်ကြီးမြင်တာပြောတာမဟုတ်။တတ္တာပညာနဲ့အသက်ခုံသွင်းပြီးတော့မြင်တာကိုပြောတာ။ဘုရားကိုမြင်လိုက်တာနဲ့တခုခုတော့တတိယလိမ့်မယ်။အော်ငါဘုရားရဲ့သားပါလားဟဲ့။ငါဘုရားရဲ့သမီးပါလားဟဲ့။ ငါဘုရားရဲ့တပည့်ပါလားဘုရားတပည့်ဘုရားသားဘုရားသမီးဘယ်နဲ့လို့စိတ်ညစ်တဲ့စိတ်ပူတဲ့စိတ်ရှုပ်တဲ့သူများကိုမုံဒီးတယ်ဖြစ်လို့လို့ဖြစ်ရမလဲသူတော်ကောင်းမျိုးပါလားတခုခုတော့တတိယလာလိမ့်မယ်ဒါကြောင့်ဘုရားမြင်မှမြတ်ဓမ္မမုတ်ချမြင်နိုင်ပါတရားမမေ့ဘုရားမမေ့တရားမွေကြုံတွေ့သာသနာ သာသနာနဲ့တွေ့တဲ့ပုဂ္ဂိုလ်စရာဖရာကိုမမေ့တဲ့လူတရားအလုံးမွေ့လျော်တဲ့လူအဲ့ဒါမှနမောဗုဒ္ဓတာအစစ်တွေသာသနာနဲ့တကယ်တွေ့တဲ့ပုဂ္ဂိုလ်တွေဖရာလည်းမမေ့မှတရားလည်းမွေ့လျော်မှတရားမွေ့ဆိုတော့တပည့်တော်တို့ဖရာကြောင့်ကံသွားဘုရားချိန်မရဘူးဗျအေးလို့တေကတကယ်များတာအဲ့ဒီတကယ်များတဲ့အထက်မှာတရားမျက်လုံးတက်ပေးပါဗုဒ္ဓကမျက်လုံးလေးတက်ပေးပါပြီကို ယခုလိုအမတန်မောင်တဲ့ညအခါမှာအဘောကလာရောင်လည်းမရှိဘူးဆိုရင်မီးရောင်တွေလည်းမရှိဘူးဆိုရင်မောင်းပြီးတော့နေမဲ့ညအခါမှာလက်နှိပ်တံမီးလေးတလည်းမြတ်ကင်သွားတဲ့ပုဂ္ဂိုလ်တော်တော်ခကြီးရောက်တယ်။ရှောင်းတဲ့နိုင်ရှောင်းနိုင်တဲ့သွားတဲ့ရပြောင်းပြောင်းတန်းတန်းသွားနိုင်တဲ့လူရကိစ္စပြောင်းဆောင်ရနိုင်တယ်။နေရောင်စားတဲ့အလွန်အလဲရောင်ကောင်းတဲ့အလဲရောင်ကြီးတွေ ရတဲ့အခါဆိုရင်တော့မပြောနေတော့ပေါ့လူရဆောင်ရွက်နိုင်ကြတာပဲလက်နဲ့တံမီးလေးတလက်ဆောင်းသားရင်တောင်တော်တော်ခရီးရောက်ပါတယ်ဒါမျိုးလို့ပေါ့နေတဲ့လုံနေတဲ့အလုပ်တရားအဝိဇ္ဇာတဏအမှောင်တဲ့ရသွားနေညမှောင်ကြီးနေပါထူတာမှလို့
Buddha danga yare, nyan lene damiliro kaintava, sare, tuare, lukta, kaine, chete, piote, pekisa mama so nyan lene damiro kaintava, dama, namo, buddha da, sipime. Paya danga son agotige yadu pime, tadana amye tini de boko pime, tadana ne bonga dong, tadana ne bonga donga. กุตตันตังโหเตยามะยอกเห็นโกเนี่ยป้ามาไม่ใส่ตุหาตุ อเมสังมิรอเลยอญิทวนตั้วละเตอะคามาเอริมาเอริอลุมันตะเมียอกงเตยอลุผิดตัวเมละเทมะไกนทะละอกงกุโตทุบผิดตัวเมดาสิมันตอนะโมพุทธัตตะเวดาลิเลไลสุจะเตยามะเมผะยะเปมะเมกวยเปี่ยวปาเตยามิมะ เมตตุฏฐะมุจฉะมิญနိုင်ပါဖယားမမြင်တရားပင်မမြင်ကွယ်ပြောက်ပါဖယားမမြင်မှမြတ်ဓမ္မမုจฉะမြင်နိုင်ပါဖယားမမေ့တရားမွေ့ကျုံတွေ့သာသနာ တရားမမြင်ဖယားပင်မမြင်ွယ်ပြောက်ပါတရားမြင်မှမြတ်ဗုဒ္ဓမုတ်ချမြင်နိုင်ပါဖယားမမြင်တရားပင်မမြင်ွယ်ပြောက်ပါဖယားမြင်မှမြတ်ဓမ္မမုတ်ချမြင်နိုင်ပါ ဖယားမမေ့တရားမွေကျုံတွေ့သာသနာဒါကြောင့်ဗုဒ္ဓတရားလုံးစွာအကုန်သိမြင်ဘုရားရှင်ကိုယ်တော်မြတ်ကြီးအားနမောယုတိမြတ်နုလဲ့စုံမွေရှိခိုးပါဤမြတ်စွာဖယား ส่งอากาศะส่งติเจียระก็แลตูติอธิบดีก็แลปี่ติสรดิพระยาศิโคตะแต่ลงส่งได้มามาอาบุสระไม่ရှိတော့ဘူးတပည့်တော်တို့ဘုရားရှိခိုးဘုရားအချိန်မရဘူးမရှိတော့ဘူးနမောဗုဒ္ဓတရားဒါတဲ့ပုဂ္ဂိုလ်မှာဘာမှအချိန်မကုန်တော့ဘူးကိုနှလုံးသားတဲ့တရားဆုံးအားစိတ်ကြိုက်ထပ်သွင်းလို့ရတယ်ဘုရားလက်ထက်ကရာဇဂျုံမြို့မှာ ဖုန်ညာဆိုတဲ့ကလေးလေးတယောက်ရှိတယ်။စောစောကတော့မိစ္ဆာဒိဋ္ဌိ။သူ့အဖေနာမည်ကဥကန်းတဲ့။သူ့အမေနာမည်ကဒေါတန်းတဲ့။မိစ္ဆာဒိဋ္ဌိတွေကြီးပဲ။ဖုန်ညာလေးဟာသမ္မာဒိဋ္ဌိကလေးသူငယ်များနဲ့အပေါင်းအသင်ဖြေလို့စောစောကတော့အဖေကိုမင်းနဲ့ဘုရားရှိလဲရောက်တယ်။ကြောင်းလဲရောက်တယ်။ သံဃာတွေတရင်သုံးတဲ့အကြောင်းလဲရောက်တယ်။ရောက်ပါများတော့ဘုရားလည်းမြင်ရတာပေါ့။သံဃာတော်များလည်းမြင်ရတာပေါ့။ပကတိမျက်လုံးနဲ့မြင်ရမှညာမျက်လုံးလေးတွေပါတက်ဆင်ပြီးတော့ကြည့်တက်လာတယ်။ဟဲ့လူချင်းတူပေမဲ့သူတို့ကတမျိုးပဲငြိမ်သက်လိုက်တာငြိမ်ချမ်းလိုက်တာတင်းငြိမ်လိုက်တာနော်။ တို့များလိုရောက်ရက်အမွေရနည်းနည်းလေးမှမရှိဘူးဒါကလေးကအတွမအောင်ဩဇာဖြစ်တဲ့ဇွန်အားတဲ့တကယ်အကိုရှိနေလို့ပဲဖွညာလေးနော်မိစ္ဆာဒိဋ္ဌိကအခြေအနေရတာအဖေအမေကမိစ္ဆာဒိဋ္ဌိဖြစ်လို့သာမိစ္ဆာဒိဋ္ဌိဖြစ်နေရရှာတာဘုရားကိုမြင်တော့လည်းပဲညံလေးနဲ့ချင်းချင်းတက်လာတယ်ဘုရားဟာလူတော့လူပဲလေသို့တော့တာမန်လူတော့မဟုတ်ဘူးဟဲ့ အတွင်မှာအိဇဒအင်အားတဲ့အများကြီးပြီးွားတဲ့အတိထူးခြားတဲ့ပုဂ္ဂိုလ်ကြီးပဲ
Tangari Mia Bian, no neighbor, time bomb, pure bomb, sober, what bomb, sabo, dingy, each and a jijaro. Hey, do they look so happy, man? Don't name it, do you know? They name the each and chanda jade, so I will you nine jade. Young lady, let you have, I don't do that, lad. Alane, a bomber, then eh? Paya, do I ask, father? I do the work, a power mill or paya. ชีเดนิปาชีเดนิยาวุปาตวะตังฆาติตะรินทั้งเนี่ยเจ้าแลไล่ตวะตั้วบ่ะเมียတော့พุ่นญาณเลติอย่างพระศีโคตะบုတ်ยะลาเดนะโมพุทธัตตาไมสะเตติปวะกะยောက်ลาเดพุ่นญาณก็เลยพระศีโคตะบုတ်ยะลาเดซ้อซะกะตุอเมตุอะเปตินทะเดพระศีโคเลกะนะโมอรหันตานะยะหันนะปุคคโลอาศีโคบะเด အဖေရဲ့အဲ့ဒီယဟန္တာဘယ်မှာလဲဗျကွဲလာတော့မှာပါကွဟောလင်းညို့ထိုးလိုက်ဒီလင်းညို့ထိုးလိုက်အမေရဲ့ကျွန်တော်တို့ရှိခိုးတဲ့နမောအရဟန္တာနဲ့ကဘယ်ဟာလဲဗျကွဲလာတော့မှာသာကြာဘူးလာတော့မှာဟောလိုလိုဒီလိုလိုဟောလင်းညို့ထိုးဒီလင်းညို့ထိုးတော်တော်မကျင်နဲ့စိတ်ထဲမှာကြည်ဖြူးခြင်းမရှိဘယ်နဲ့ဗျအဖေတို့အမေတို့မရှိတာကြီးရှောက်ရှိခိုးနေဘာတိဘယ်ရှိလဲဗျ နမောအရဟံတာနယဟန္တာပုဂ္ဂိုလ်ဟာရှိခိုးတဲ့ယဟန္တာကဘာတွေခေါ်တာတဲ့လဲဘယ်လိုပုဂ္ဂိုလ်မျိုးကိုယဟန္တာလို့ခေါ်တာတဲ့လဲသူတို့ကတော့ပါဇဂတယဟန္တာကိုဗျဒီကဒါပေမဲ့သူတို့ကိုယ်ွယ်တဲ့ပုဂ္ဂိုလ်တွေဆိုတဲ့ကကိလေသာကင်းတာတွေမှာမဟုတ်ပဲသာသနာပတ်ဒိဋ္ဌိတွေကိုယ်ွယ်တာဒါကိုသူတို့ကယဟန္တာလို့နှုတ်ကထုတ်ပြီးတော့ရှိခိုးနေကြတာ ตาเยโหหะยะหันตาอะมะหุปาวุยะหันตาหาดาမျိုးမဟုတ်ပါဘူးဖေမေရဲ့ဘယ်နဲ့ကျွန်တော်တို့လောက်မှာအစင်မမြင်တာကြီးဘယ်နဲ့လောက်ပြီးယဟန္တာဖြစ်နိုင်မလဲဖေမေရဲ့ဉာဏ်ရှိတယ်နော်နာမေကဖုံးညာသူတော်ကောင်းရဲ့အတိညာနဲ့ပညာရှိရဲ့အတိညာနဲ့စဉ်းစားနိုင်ခြင်းချင်းချင်းချင်းတွဲတွဲချက်တတ်တဲ့ဟဲ့ရှိခိုးဟဲ့ရှိခိုးဟဲ့လို့ခိုင်းတာနဲ့ကုန်းရှိခိုးတာမဟုတ်ဘူးနော်ဉာဏ်ရှိ
ဒီနေ့ညနေရှိခိုးတတ်တယ်။တာယေဝရယဟန္တာတွေဘောကွယ်မဟုတ်ပါဘူးဗျာ။ယဟန္တာဒီလိုစသွားနေထိုင်တယ်။မဖြစ်နိုင်ပါဘူးဗျာ။ငြိမ်းချမ်းမှုလည်းမရှိ၊ငြိမ်သက်မှုလည်းမရှိ။ကျွန်တော်တို့လောက်တောင်မှအစင်မမြင်တာကြီးပဲနဲ့ယဟန္တာမဖြစ်နိုင်ပါဘူးဗျာ။ နမောဗုဒ္ဓတာတရားလုံးစုံအကုန်သိမြင်နေမှုတဲ့မြတ်စွာဘုရားအာဖြစ်နိုင်တယ်ဖြစ်နိုင်တယ်တကယ်ကိုဖြစ်နိုင်တယ်တို့နဲ့ကိုမတူဘူးတို့တက်တာတဲ့အစရှိသည်ဖြင့်ကလေးတွေတွေ့ပြီးချင်းချင်းတတ်တယ်ကလေးဆိုပေမဲ့အတိညာရှိတယ်အဲ့ဒါနဲ့ဘုရားရှိခိုးတပုတ်ကောင်းကောင်းရလွားပြီးနမောဗုဒ္ဓတာအေယာဝင်လည်းဘုရားရှိခိုးလားအေယာထားလို့လည်းဘုရားရှိခိုးလို့ ကလေးတွေနဲ့ကစားရံတော့ဘုရားရှိခိုးလို့သူဘုရားရှိခိုးကတော့တကယ်တတ်တော်တင်ကြဘုရားဒီအာယုံပြုတ်တတ်လာပါတယ်တည့်ရွှဲလာတော့အဖေအမေထက်သာတဲ့သားဖြစ်သွားပါပြီအဖေအမေထက်သားလေးကသာသွားပြီဘုရားကိုလည်းရှိခိုးတတ်လာပြီတရားကိုလည်းအာယုံပြုတ်တတ်လာပြီတံဃာတော်အရှင်မြတ်တွေကိုလည်းခုံကိုအာယုံပြုလို့ရှိခိုးတတ်နေပြီလူကြီးလေးတစားတစားဖြစ်လာတယ်လူရဝန်းလာတယ် ရနာဆုံးအားကြောင့်ဘယ်နေရာသွားတော့လူချစ်လူခင်ပေါ်လာတယ်အများကြီးအမျက်နှုံးမှုခံရတယ်ကလေးလို့သာပြောရတယ်လေးကွာခင်ဟောပြစ်တီးပြမလောက်ပါဘူးစိမဲ့ကမ်းမဲ့ပါဇက်ကအော်ချင်တဲ့ဆောက်အော်တာသူဘယ်တော့မှမရှိပါဘူးအင်ဒရီလေးနဲ့တိတ်ခါလေးနဲ့နေတတ်လာတာတွေ့ရတယ်နေတဲ့နမောဗုဒ္ဓတာနမောဗုဒ္ဓတာအိုးဆောင်းအားကလည်းပြတလောက်တူတဲ့ဘုရားရှိခိုးငါတတ်တတ်မမေ့ကြရဘူးဟဲ့ပုညံပုညံ တနေ့တော့အကတော့ဘုညံလေးဟာသူ့အဖေဦးကန်နဲ့အတူတော်တဲ့တင်းကုတ်သွားတင်းနေလှည့်ပြီးတင်းလာနွားလည်းနေပေါ့ညနေသောဇာလိုက်တာတင်းကြံကုန်းနာရောက်ရောက်မမောပမ်းမရှိတာနဲ့နွားတွေလည်းအနာပြရာရောက်သာပါလဲအနာယူရာရောက်လှဲနွားတက်ထားတဲ့လှဲနွားတွေကနာပြုတ် နွားတွေကိုလည်းမြက်တွေစားဖို့လှုပ်လှုပ်ကြွကြွလွှတ်ထားလိုက်သူတို့သားအဖာကလည်းမောမောပန်းပန်းနဲ့ခဏလို့တုံးလုံးပက်လက်လို့လှဲလိုက်တာအိတ်တော်မပြောကောင်းတန်ရဲ့ဆိုပြီးတော့လှဲလိုက်တာပဲတော်တော်အိတ်ပျော်သွားအိတ်ပျော်သွားတော့နွားတွေက
ညနေဆောင်တော့အိမ်ပြန်သွားကြတာဖာနှစ်ယောက်မသိလိုက်ဘူးအိမ်ရောက်သွားကြပြီအိမ်ကနိုးလို့အိမ်ပြန်တော့မလို့နွားလိုက်ရှာနွားကမတွေ့တော့ဘူးဒါဘုညာရေနွားတွေတော့အိမ်ပြန်သွားပြီထင်နေကွာကြက်သားဒီမှာနေခဲ့အောင်တော့အဖေအိမ်ပြန်ပြီးနွားတွေယူလိုက်အောင်မဲကွာလဲကနွားမပါပဲသားအဖာနှစ်ယောက်ယုံလည်းဖြစ်တာမဟုတ်ဘူးကွာ အဲ့ဒါနဲ့တားကနေခဲ့ပါတယ်ဖခင်ဥက္ကံကအိမ်ကိုလိုက်သွားတယ်တကယ်ပဲနွားနှစ်ကောင်အိမ်ရောက်နေပြီနွားနှစ်ကောင်ယူလိုက်ကဟောမိုးချုပ်သွားတယ်နေဝင်သွားရှေးတုန်းကမြို့ထုံးဆောင်ကနေဝင်တကားပိတ်တာတကားကပိတ်တော့ဘလို့မှပြောလို့မရလို့ဥက္ကံတယောက်နွားနှစ်ကောင်ပြန်ယူအိမ်မဲပြန်သွားရတယ် တင်ကြိမ်ကုန်းမှာကြံခဲ့တာကဖုန်ညာလေးတယောက်ပဲကြံခဲ့တာဖုန်ညာလေးနေတိုင်းဘုရားရှိခိုးနေတဲ့ဖုန်ညာလေးသူများကရှိခိုးဟဲ့ရှိခိုးဟဲ့ခန်းယုံလေးနေရှိခိုးတာမဟုတ်ပဲယုတ်တိနဲ့အတိညာနဲ့ချင်းချင်းပြီးမှယရနာကိုလက်ခံတဲ့တကယ်ဉာဏ်ရှိတဲ့ရှင်းနဲ့ကိုးနဲ့အရွယ်လောက်သာရှိသေးတယ်မောင်ဖုန်ညာလေးတင်ကြိမ်ကုန်းမှာကြံခဲ့တယ်အဖေပြန်လို့အဖေပြန်လို့နေမျှော်လိုက်တာပြန်လဲ
ုလာရောအဖေကပြန်မလာအဲ့ဒါနဲ့ဘုညာလေးညစ်နေတော့ဘုရားအာယုံပြုမေတ္တာတွေပို့တဉ္ဇဂုံမှာရှိတဲ့နတ်တေရောသေရှိတ္တဝါရောအကုန်မေတ္တာပို့ဘုရားလက်ကြကြနနရှိခိုးအိမ်ကိုလှမ်းပြီးတော့အဖေနဲ့အမေပါလှမ်းရှိခိုးပြီးမှစိတ်ချလက်ချအိတ်အိတ်ပျော်သွားလက်အောက်မှာအိတ်ပျော်သွားစင်စားကြည့်ပေါ်အချင်းကညအခါနေရတာကတယောက်တည်းအရွယ်ကလေးဟာကလေးလေးရဲ့ပြီးတော့အန်ဒရီအလွန်ပေါ်တဲ့သင်္ချိုင်းကုန်ကြောက်တတ်တဲ့လူအတွက်ဆိုတော့အဲ့လိုပြောမှမဟုတ်ပါကလေးလေးအိပ်ပျော်သွားတော့သင်္ချိုင်းကုန်မှာဘလူကြီးနှစ်ကောင်ရှိတယ်ဘိုးချုံနဲ့ဘိုးလွန်ဟောဟောပဲတဲ့ပင်မှာရှိတယ်ကဘိုးလွန်ဒီဖက်တဲ့ပင်မှာကဘိုးချုံချုံလို့ဖိုးချုံခေါ်တာဟောလူကဟောဘလူကလွန်လွန်လို့ဖိုးလွန်ခေါ်တာဖိုးလွန်ကဖိုးချုံလမ်းပြောတယ်ဟေးဖိုးချုံဘာတုံးกว่าဟိုဟိုမာกว่าဟေးဘာပြောတာလဲဟိုဟိုမာကလေးกว่าဟဲ့ကလေးသူကသူအိတ်တာဘာဆိုင်တော့မဟုတ်ဘူးလေกว่าသူစားဖို့กว่าဟဲ့ဖိုးလွန်အဲ့ဒီကလေးကစားရမယ်ကလေးမဟုတ်ဘူးกว่าဘာဖြစ်လို့တော့ဟာသူ့ကိုကဲခတ်တယ်ဟေးရောက်တဲ့အချိန်ကစားအမတ်တမဲ့မနေဘူးကွာပါဇက်ကလည်းရွတ်လိုက်တာစုံလို့ဟေးဟောကတော့များများမရွတ်ပါဘူးနမောဗုဒ္ဓတောက်အခေါပုံးစားစွာအခေါပုံးများစွာရွတ်နေတာပါချီခိုးလိုက်တာကွာလေးလေးနက်နက်ကြည့်ပါလားကွာသူ့ကိုတော့စားလို့မဖြစ်ဘူးတင်နေဖို့လွင်ဟေးဟေးဖိုးချွန်မင်းတဲတတ်တဲ့ညံ့တကောကွာဆိုပြီးတော့တားမရဘူးတဲ့ပင်မွေးဝဲစင်းဖိုးညာရဲ့ခြေထောက်ကိုသွားဆွဲဖိုးညာရဲ့ခြေထောက်သွားဆွဲတော့ဖိုးညာကကယံကရန်းနဲ့ပါဇက်ကဆိုလိုက်တာကနမောဗုဒ္ဓတ္တာအဲ့ဒါအိမ်မုံစမွားနဲ့ဆိုလိုက်တဲ့အတန်ပဲရှိသေးတယ်တကယ်သတ္တပညာနဲ့လေးလေးနဲ့နဲ့အာယုံပြုလို့ရှိခိုးတဲ့ဥစ္စာမဟုတ်သေးဘူးအိမ်မုံစမွားနဲ့ပါဇက်ကကယံကရန်းထွက်လာတဲ့အတန်နမောဗုဒ္ဓတ္တာဘလောက်များနှုတ်ကြိုးနေတယ်ဆိုတော့မပြောနေတော့ဗုဒ္ဓတတရားလုံးစုံအကုန်သိမြင်ဘုရားရှင်ကိုတော်မြတ်ကြည်အာအဟံဘုရားတပည့်တော်မောင်ဖုံးညာကလေးကနမောယုတ်တင်မြတ်နှုတ်လက်ဆုံးမိုး၍ရှိခိုးပါ၏မြတ်စွာဘုရားရှင်နှစ်ကိုနှစ်အရွယ်ခြားတက်ကလေးဘုရားရှိခိုးနေတာနမောဗုဒ္ဓတ္တဗုဒ္ဓစကလုံးမြဘလူတရေကတဲကြောက်ဆိုပဲဗုဒ္ဓဆိုတဲ့စကလုံးဒီကိစ္စအကုန်လုံးပြီးပြီးတဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်ရဲ့နာမည်ပါအလုံးပြီးပြီးတဲ့ပုဂ္ဂိုလ်ရဲ့နာမည်တိတ်တိပေါ့လောကကျော်ပြောတော့တိတ်တိပေါ့အကုန်ပြီးဆုံးပြီးတဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်ရဲ့နာမည်ဗုဒ္ဓစကလုံးဆိုရင်ဘလူတရေကတကယ်ကြောက်တာတဲ့ဒါကြောင့်နမောဗုဒ္ဓတ္တလို့ဆိုလိုက်တာနဲ့တပြည့်နဲ့ဘလူကြီးဖိုးလွန်တခါတည်းကြောက်အားလန့်အားနဲ့လန့်ပြီးနောက်ဆုတ်ချလိုက်တယ်။ဒီတော့ဖိုးချံကပြောကောင်းတာပေါ့ဟေးဖိုးလွန်ငါမပြောဘူးလားကွာ
ဒီကလေးဟာဇာယမဲ့ကလေးမဟုတ်ဘူးလို့ငါပြောတာပဲအဖိုးတန်ကလေးကွာမင်းကအရွယ်ငယ်တဲ့အတင်သေးတကူကွာမင်းကခြားတဲ့ကလေးတယောက်တည်းနေတယ်ဆိုတော့အတင်သေးပုံပေါက်တယ်သူ့မှာဖရာအဖိုးရှိတယ်ကွာတရားအဖိုးရှိတယ်နော်ငယ်တိုင်းအတင်မသေးနဲ့ကွာကဲတို့မဘီဆိုတော့တို့ကတန်ထမ်းကြရမယ်ကဲဖိုးချွန်ဖိုးလွန်မင်းတန်ထမ်းရမယ်သွား တကိုးနဲ့မင်းနန်းတော်သွားရာဇဂုံမျိုးတဲ့ကမင်းနန်းတော်မင်းသွားနောက်နေ့ရှင်ဘုရင်စားမဲ့အမတန်ကောင်းမြတ်တဲ့အစာအတော်တွေကိုမင်းတကိုးနဲ့ယူခဲ့ဟောဒီမှာဖိုးညံလေးကိုတွေ့အောင်ဟေ့ဟောလဲမာသွားတော့တန်ထမ်းရတော့တာပေါ့ရှင်ဘုရင်နန်းတော်တကိုးနဲ့သွားနောက်နေ့စားမဲ့အစာအတော်အမောင်းမြတ်တွေရွှေခွက်တဲ့ထက်ယူလာခဲ့ တဲ့ညာကိုရောက်တော့နမောဗုဒ္ဓတာရဲ့တကူဘလောက်ကြီးတယ်ဆိုတာမပြောနဲ့ဘလူတွေကဘလူပုံစံနဲ့မနေရဲဘူးတဲ့ဗျာဘလူနှစ်ယောက်ဖိုးချွန်နဲ့ဖိုးလွန်ကဖိုးညံလေးရဲ့အဖေအမေပုံစံနဲ့ဖန်ဆင်းပေးရတဲ့ကြောက်စရာပုံစံကိုမပြရဲတာနော်နမောဗုဒ္ဓတာအစွန်သေးသေးများမှမပါနဲ့ ဘုရားရှိခိုးတို့တို့လေးများဆိုပြီးတော့အထင်တော့မသေးလိုက်ပါနဲ့အမတန်အစွန်ထပ်ပါတဲ့ဘုဒ္ဓံတရဏံဂိသာမီလေးများတို့ဆိုနေကြပဲဆိုပြီးတော့အထင်တော့မသေးလိုက်ပါနဲ့တတ္တပညာနဲ့အသက်ကုန်သွင်းကြည်စမ်းပါအရှိန်အဝါသိကြည်ပါအန္တရာယ်ကိုအန္တရာယ်လို့တောင်မသိလိုက်ရဘူးယံသူကိုယံသူလို့ကိုမသိလိုက်ရဘူးတိခွန့်အကိုမပေးတာဖုံးတာတရားဆောင်အားက ဘလူနှစ်ယောက်ဟာဘလူပုံစံနဲ့မနေရဲဘူးတဲ့ဘုံညာလေးရဲ့အဖေနဲ့ဘုံညာလေးရဲ့အမေပုံစံနဲ့ညမောင်ကြီးတဲမှာအဖေအမေပုံစံနဲ့ဖန်ဆင်းပြီးတော့ဇာစီယာတောက်စီယာလေးတွေကြွေးပေးရတဲ့အဲ့လိုဆိုဘုံညာလေးကဩငါအဖေနဲ့ငါအမေလာကြွေးတာပဲကြောက်ဘူးတဲ့ညမောင်တဲမှာအဲ့ဒါနဲ့စတော့ပြီးပြန်အိတ်ပျော်သွားတယ်ဘလူနှစ်ယောက်ကတညလုံးဆောင်ရှောက်ရတယ် သောရှောက်ရတော့ဘလူတွေတဲမေတ္တာကရုဏာကြီးပါလားလို့သွားတော့အထင်မကြီးလိုက်ပါနဲ့သူတို့မေတ္တာကရုဏာကြောင့်သောရှောက်တာမဟုတ်ဘူးနမောဗုဒ္ဓတ္တအစွမ်းကြောင့်ဘယ်လိုမှမနှောင့်ရှေ့ရတော့တာအကာအခွဲတောင်ပေးကြရတော့တာအဲ့ဒါနဲ့တညလုံးဆောင်ရှောက်မနဲ့လဲတော့သူတို့ဘလူနှကောင်လဲွယ်ပြောက်သွားကြဟောနန်းတော်တဲမှာရွှေခွဲပြောက်တဲ့ ကဲရှာကြရှာကြရှာကြရှင်ဘုရင်ကလည်းရှာခိုင်းမြို့ထဲမှာရှာလို့မတွေ့တော့အိုးမြို့ပြန်ထွက်ရှာကြတချို့မြို့ပြန်ထွက်ရှာတော့တင်ကြံကုန်းရောက်သွားတင်ကြံကုန်းကလဲပေါ်မှာရွှေခွက်သွားတွေ့စာရေးထားတဲ့ဘလူနှကောင်ကဘလူနှကောင်စာရေးထားကအီရွှေခွက်ကိုဖိုးညံခိုးတာမဟုတ်ဖိုးညံရဲ့နမောဗုဒ္ဓတ္တအစွမ်းကြောင့်ဘလူနှကောင်ခိုးပေးတာ ဒီကလေးမှာဘာမှအပြစ်မရှိပြီးတော့ဒီစလုံးကိုပိုင်ရှင်ရှင်ပြင်းကလွဲရင်ဘယ်သူမှမမြင်စင်တဲ့တကူပဲဗျဖြစ်တာပေါ့စကလုံးရေစလုံးလေးတွေရေးထားရင်မင်းချင်းယောက်ျားတာဝန်ရှိသူတွေကမမြင်ရမမြင်ရတော့ဒီနမ်းမှာဘယ်သူခိုးလဲလဲရှာတော့ကလေးချာတိတ်တယောက်ပဲကဲချာတိတ်တိတ်ကွာမင်းခိုးတာပဲဖြစ်ရ ဘုညာလေးကိုဖမ်းခေါ်သွားကြတယ်ရွှေခွက်နဲ့သူခေါ်သွားတယ်ဆိုပြီးတော့ကြောက်စရာအန္တရာယ်များတော့မတင်လိုက်ပါနဲ့အကျိုးပေးတော့မလို့ပါနမောဗုဒ္ဓတ္တအစွမ်းမှာသူတို့ကိုလက်ထိတ်ခတ်ပြီးတော့သူတို့ကလက်ထိတ်ခတ်ပြီးတော့ရိုက်နှက်ပြီးခေါ်သွားတာလည်းမဟုတ်ပါဘူးရိုက်လည်းမရိုက်ရဲပါဘူးနမောဗုဒ္ဓတ္တအစွမ်းဘလူကမှမနှောင့်ယှက်ရဲတာဒီလူတွေကဘာတတ်နိုင်မှာလဲ အဲ့ဒါနဲ့ခေါ်သွားရနန်းတော်ရောက်ရှင်ပြန်လက်တဲ့ဗေမင်းတရားတခုတွေ့ခဲ့ကြောင်းပါဗျာဟဲ့ဗမတော်တခုဟောဒီမှာဗျာဂျာတေကလေးရှင်နေကိုနဲ့အဲဒီခွေလေးလေးကဘယ်နဲ့နန်းတော်တဲ့ဝင်ခိုးရမှာလေဟဲ့ပေးစံပေးစံမင်းတို့ရွှေခွေပေးစံရွှေခွေကိုကြည့်လိုက်ခါမှာစာသွားတွေ့တယ်ဖိုးညံလေးရဲ့နမောဗုဒ္ဓတ္တအစွမ်းကြောင့်တကူကြောင့် ဘလူကြီးနှကောင်ကနန်းတော်ထဲတကိုးနဲ့ယူပြီးကောင်းမြတ်တဲ့အစာတောက်တွေကျွေးပေးတာပါဒီကလေးမှာဘာမှအပြစ်မရှိဘူးဆိုတဲ့အကြောင်းနဲ့ရေးထားတာရှင်မင်းကမြင်ရော့
ကလေးလေးကြင်ညိုလိုက်တာမြတ်မပြောနဲ့အရှင်ဘုရားအာမိဘနှစ်ပါးကလည်းညကလေးကစားပြီးတော့သားလေးအတွက်ပူးနေကြတယ်ဟေးတို့သားလေးတားကြတဲ့ကတင်းချင်းကောင်ဟာအန်တဲကတဲပေါ်တယောက်တဲ့ကလေးရအရွယ်လေးရငငယ်တို့သားလေးညတေးချင်းစီမှာရှိပါတော့မလားဘလူတည်းရဲ့စားပြကုန်မလားမသိတော့ဘူးတညလုံးလည်းအိမ်မပြောကြဘူးမနေ့ထယောက်တကဖွင့်တော့အပြင်ထွက်တော့မလို့ အလောက်မှာကလေးလေးနန်းတော်ရောက်နေတဲ့အကြောင်းကြားရတော့နန်းတော်ပြေးတယ်ပြေးလိုက်ကြပြေးပါရောသားနဲ့အဲ့တော့ရှင်ပြင်းကကလေးလေးကိုကြည်ညိုလိုက်တာမင်းကွာတဲ့ဆုံးပါလားကွအန်ဒရယ်လှုပ်တတ်တဲ့ရန်လှုပ်တတ်တဲ့နှောင်းရတတ်တဲ့တကူကြီးတဲ့ဘလူကြီးတွေကတောင်းမှာငါနန်းတော်တဲဝင်ပြီးတော့တကူနဲ့ဝင်ပြီးတော့ အမတန်မွန်မြတ်တဲ့ရွှေခွင့်နဲ့စားဝတ်တော့ပွဲတွေကိုယူပြီးတော့ကြွေးရပါတကားကွယ်မင်းတကယ်တော်တဲ့ကလေးပါလားဘယ်အပြစ်ပေးလိမ်မတော့စုတောင်းချအောင်ပါနမောဗုဒ္ဓတအစွန်သေးသေးမှမဟုတ်ပဲအဲ့ဒါနဲ့ဖယားသတင်းသုံးတဲ့ဝေလူဝံကျောင်းကိုခေါ်သွားတယ်ကလေးလေးခေါ်တော့အဖေနဲ့အမေပါခေါ်ရတော့တာပေါ့ဖယားထံရောက်တော့ ညဆောဖရာဖရာရှိကိုတဲ့ပုဂ္ဂိုလ်ဖရာအာယုံပြုတဲ့ပုဂ္ဂိုလ်ဟာဘေးရန်အနှောင့်အယှက်မျိုးစုံကင်းပါသလားဖရာကင်းတာပေါ့တကယ်ကြီးဟဲ့ဗုဒ္ဓဆိုတာကဟောနာဒီနာကပေါ်လာတာမှမဟုတ်ပဲမနေ့တနေ့ရမှာဟောနာဒီနာဘွားကနေပေါ်လာတာမှမဟုတ်ပဲဗုဒ္ဓစကားလေးတစ်လုံးနှုတ်ကသုံးရပါမယ်အကြောင်းအနည်းဆုံး၄အသိဉာဏ်ကဘာတသိကောင်းတာအကုန်ဆုံးခဲ့ရတာ ကောင်းတဲ့အလုပ်ကိုအကုန်လုပ်ခဲ့ရတာပုထုဇဉ်သဘောကကောင်းတာလိုချင်တဲ့လက်ထက်ရောက်တော့မစွန့်ကျင်တော့ဘူးလက်မလွတ်ကျင်တော့ဘူးဘုရားအလောင်းဆိုတာကောင်းတာအကုန်စွန့်ရတာဗဟိတဆိုတာမပြောနဲ့အစ္ဆဒအသက်ခန္ဓာကိုယ်တောင်းမှစွန့်ရတာအန္တရကိန္နာဘောတကကြီးရဲ့ဖယားရှိခိုးရင်တရားအာယုံပြုရင်အရိယသံဃာကိုအာယုံပြုရင် ခန္ဓာကိုယ်မှာဖြစ်တိုင်းဖြစ်တိုင်းရှုမှတ်နေရင်ဓမ္မမဟုတ်32ခွဋ္ဌာသဘွားရင်မေတ္တာဘွားရင်ကရုဏာဘွားရင်ဘေးရန်မျိုးစုံလုံးတဲ့အကြောင်းသွန်အားရလက်ရတဲ့အကြောင်းတရားကတရားလည်းဟောရရောက်မေးတာကိုလည်းဖြေရရောက်ဟောကြပြီးဝိပဿနာဉာဏ်လေးပြသစ္စာလေးပါအမှန်တရားလေးပြတရားဟောလိုက်တာဖွညာလေးရလည်းနားထောင်ဟဲ့ကောင်းလိုက်တာနော်တရားက ဖယားကသစ္စာလေးပါအမှန်တရားကိုပြတော့ဖွညာလေးရှင်းနဲ့ကိုနဲ့အရွယ်ဖွညာလေးကတရားကောင်းလိုက်တာတဲ့။တားလေးကကောင်းတဲ့ကောင်းလိုက်အာယုံအဖြစ်တဲ့အာယုံပြုနားနေတော့အဖေနဲ့အမေကလည်းစူးစမ်းပြီးတော့နားကြတယ်။တရားနာတဲ့ပုဂ္ဂိုလ်ကရှင်းနဲ့ကိုနဲ့အဓိကကသူပဲ။သစ္စာလေးပါဥပဒနာတရားပြဟောလိုက်တော့ကောင်းလိုက်တာတဲ့။တရားဝေးတဲ့ပုဂ္ဂိုလ်ဆိုရင်အိမ်ငယ်မှာပေါ့။ အင်္ဂလာမဲပြင်လာမဲဘာတလဲသစ္စာလေးပါတို့နေပါတန်လို့လဲတို့နေပါဆိုင်လို့လဲရှိမှာပေါ့ဘုရားဆိုင်လို့ဟောတာလေအဲ့ဒါနေခန္ဓာမှာညာကိုစိုက်လို့ဝိပဿနာတရားပွားများနှလုံးသွင်းနေဖွညာလေတရားနာလိုက်တာသတ္တပံဖြစ်သွားတယ်သူ့အဖေနဲ့သူ့အမေကလည်းဟဲတရားတွေကဒီကလေးတွေ့ချင်းတော့တကယ်အေးချမ်းမလားဒီကညာမျိုးလုံးဖွင့်ကြည့်တော့တကယ်ကိုစိတ်ဝင်စားစရာဒီကြီးပါလား ညာမြေလုံးကိုပွင့်ပြီးတော့တရားကိုနာရင်းနဲ့လက်တွေ့ခန္ဓာမှာညာကိုချက်ပွားများရင်းနဲ့တရားနာလိုက်တာတရားလည်းပြီးတော့သောတာပန်ဖြစ်မိစ္ဆာဒိဋ္ဌိတွေလည်းတာမာဒိဋ္ဌိတွေအကုန်ဖြစ်သောတာပန်တွေတော့အကုန်ဖြစ်ကုန်တယ်နောက်မကြခင်ဒါကလည်းကိုရင်ဝတ်အဖေနဲ့အမေကလည်းယဟန်ပြုဆက်အားထုတ်ယဟန္တာတိဖြစ်ကုန်တဲ့အဲ့ဒါနမောဗုဒ္ဓတာအဲ့လိုတဲ့ယခု လိုင်းရနာစာတင်တဲ့အတွင်းမှာဒီတာကိုယ်ွယ်တဲ့အောင်ဆက်ကြစီတော်မြတ်ကြီးကိုလည်းဓမ္မနဲ့အသက်ကုန်သွင်းပြီးတော့ပူဇော်လိုက်ကြတော့နမောဗုဒ္ဓတာပဲလေဓမ္မကြောင့်မလို့ဘုရားကောင်အာယုံပြည့်တဲ့တာပေါ့ဓမ္မမျိုးလုံးမရှိရင်အုပ်ပုံကြီးပဲမြင်နေကြမှာပေါ့ဒါကြောင့်အုပ်ပုံကြီးအနေနဲ့ကိုယ်ကသာအမိဆုံးကတဲ့ပုံစံမှာသမိဆုံးကတယ်လို့မဟုတ်တော့ဘူးလေဟောအယုတ်ကြီးပဲဖုံးပေးတာမှမ
Sangayame Ponza Neve Sangade, Dibin Ludan Voleto, Dubebo, Shikodole, Eri Dimbo. Hello, Santea Shikoye, De Nanjida.
ne abu kin sin ne andra myo song lat de thong de go ji de a shin yawa ji de a chan si kaung ne aung myin de le yo a sin le hla de jet tiyin myo song do de da le lai so ja pinya ji lat phaya mye sikat tu le nyan ji ba abu kin sin phaya shin Uten dule apu kwa. Dako jinya. Nyak paya. Liza dule dako pya. Yau senta pe. An obwe. Kogwe dule echamba. Pinya jila. Paya mya. Sika dule nyan jiba. Apu kensen, payashen, uten dule apu kwa. Dako jinya, nyak paya, liza dule dako pya. Yau senta pe, an obwe, kogwe dule echamba. Tayo echan ne son ayo, biyo chusa le jara. ကိုယ်တော်ရဲ့အများကြီးရကြပြီပေါ့တရားဝင်ကတဗုညတံပြုအပ်ပြီးတော့ကမှုရှိသည်ဤအဖြစ်ကိုကတဗုညတံဗုဒ္ဓကျေးဇူးဆောင်ရထူကြောင့်ချီးကျူးပွဲရာကောင်းစွာပွားတော်လူတခေါ်ကိုပန္တိတဘုရားအစရှိကုန်သောပညာရှိသူတော်ကောင်းတို့သည်ပတ္တန်တန်ဒီကောင်းစွာမသွေချီးမွမ်းတော်မူကြလေကုန်သတည်း ဤသို့လေနမောဗုဒ္ဓတရားကျမ်းနာကြတဲ့ဓမ္မသဝနာမင်္ဂလာနှင့်ကောင်းမွန်ဆုံးအမြတ်တရားတွေကြောင့်တေယံပုခတိလူငင်းကြရေကောင်းကျွမ်းတမ်းကြကြည်ပါတို့တဲ့ပြည့်စုံကြပြည်လျင်ကျမ်းမြမချမ်းချမ်းတာတာပြောပြောရှင်ရှင်အကုဇေကောင်းမှုကိုယ်ပိုင်တရားတို့ပါအောင်ကျူးစာနံလွယ်ကြလေအပုအလွန်ပေါ်လာတဲ့လူလောကကြီးထဲမှာတရားစွန်အပြင်တဘောအလုံးတည်ငြိမ်ရင့်ကျေအေးချမ်းပျော်ရွှင်စွာနေနိုင်ကြပြည်လျင် မောင်ဖုံးညံလေးတို့မျက်မှောက်ပြုရာဖြစ်တဲ့နိဗ္ဗာန်ချမ်းသာတရားတော်မြတ်ကိုလွယ်ကူသောအကျင့်လေးမြန်သောအတိညာဖြင့်အရဟတဖောပေါက်မျက်မှောက်ပြုလွယ်ရလွယ်နိုင်ကြပါစေကုန်သတည်း